တရားဟောရာကျမ်းခန်းကြီး1အငယ်1မှ9တောကြီးလွင်ပြင်ယော်ဒန်မြစ်နားသူဖမြို့တစ်ဖက်ပါရန်မြို့တောဖေလမြို့လာဗန်မြို့ဟာဇရုတ်မြို့ဒီဇဟမြို့တို့အလယ်၌မောရှေသည်ဣသရေလအမျိုးသားတို့အားဟောပြောသောစကားများကိုပြန်ရလေသည်မှာကာဒေရှဗာနာအရပ်သည်ဇိယတောင်လမ်းဖြင့်ဟောရအရပ်နှင့်17ရက်ခရီးကွာသည်မောရှေသည်ဟေရှဘုန်မြို့၌နေသောအာမောရိရှင်ဘုရင်ရှိဟုန်ကို၎င်းဧဒြိပြည်အာရှတရုတ်မြို့၌နေသောဗာရှန်ဘုရင်ဩဃကို၎င်းလှုပ်ကြံပြီးမှတက္ကီ40ပြည့်ဧကာဒသမလပထမနေ့ရက်၌မောဘပြည်ယော်ဒန်မြစ်နားမှထာဝရဘုရားမှားထားတော်မူနှင့်သမျှအတိုင်းဣသရေလအမျိုးသားတို့အားဆင့်ဆို၍ဟောပြောသောတရားစကားဟုမူကားငါတို့ဘုရားသခင်ထာဝရဘုရားသည်ဟောရအရပ်၌ငါတို့အားမိန့်တော်မူသည်ကားသင်တို့သည်ကာလအချိန်စိတ်အောင်ဤတောင်၌နေကြပြီလှည့်လည်၍ခရီးသွားကြလော့အာမောရိတောင်သို့၎င်းထိုတောင်နှင့်နီးသောအရပ်လွင်ပြင်တောင်ရိုးချိုင့်တောင်မျက်နှာပင်လယ်နားသို့၎င်းခါနာန်ပြည်လေဗနုန်တောင်ဥဖရတ်မြစ်ကြီးတိုင်အောင်၎င်းသွားကြလော့အငယ်8မှ18ထိုပြည်ကိုသင်တို့ရှေ့မှငါထားပြီထာဝရဘုရားသည်သင်တို့အဖအာဗြဟံဣဇက်ယာကုပ်မှစ၍သူတို့အမျိုးအနွယ်အားပေးမည်ဟုကျိန်ဆိုတော်မူသောပြည်ကိုဝင်၍သိမ်းယူကြလော့ဟုမိန့်တော်မူ၏ထိုအခါသင်တို့အားငါပြောသည်ကားသင်တို့အမှုကိုငါတယောက်တည်းမထမ်းနိုင်သင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့ကိုများပြားစေတော်မူ၍သင်တို့သည်အရေအတွက်အားဖြင့်ကောင်းကင်ကျယ်ကဲ့သို့ယနေ့ဖြစ်ကြ၏သင်တို့အဖများ၏ဘုရားသခင်ထာဝရဘုရားသည်သင်တို့ကိုအစတထောင်အားဖြင့်များပြားစေတော်မူပါစေသောဂတိတော်ရှိသည့်အတိုင်းကောင်းကြီးပေးတော်မူပါစေသောသင်တို့ပင်ပန်းခြင်းအမှုဆောင်ရွက်ခြင်းရန်တွေ့ခြင်းဝန်ကိုငါတယောက်တည်းအဘယ်သို့ထမ်းနိုင်မည်နည်းဉာဏ်ပညာနှင့်ပြည့်စုံ၍အသရေရှိသောသူတို့ကိုသင်တို့အမျိုးများထဲကရွေးပေးကြလော့သူတို့ကိုဘုရင်အရာ၌ငါခန့်ထားမည်ဟုပြောဆိုလျှင်သင်တို့ကကိုယ်တော်ပြောသည့်အတိုင်းပြုကောင်းပါသည်ဟုပြန်ဆိုကြ၏ထိုကြောင့်သင်တို့အမျိုးများ၌အသရေရှိသောလူကြီးပညာရှိတို့ကိုငါရွေးချယ်ပြီးလျှင်သင်တို့တွင်မင်းလုပ်ရသောသူတည်းဟုသောလူ1000အုပ်100အုပ်50အုပ်10အုပ်အကြပ်အစောအရာ၌ခံထား၏တရားသူကြီးတို့အားလည်းသင်တို့ညီကို၏အမှုတို့ကိုနားထောင်၍အမျိုးသားချင်းတရားတွေ့သည်ဖြစ်စေတပါးမျိုးသားနှင့်တွေ့သည်ဖြစ်စေတရားသဖြင့်စီရင်ကြလော့တရားအမှုကိုစီရင်သောအခါအဘယ်သူ၏မျက်နာကိုမထောက်ရလူငယ်စကားကိုလူကြီးစကားကဲ့သို့မှတ်ရမည်အဘယ်လူကိုမျှမကြောက်ရအကြောင်းမူကားတရားအမှုကိုဘုရားသခင်ပိုင်တော်မူသောကြောင့်တည်းကိုယ်တိုင်မစီရင်တတ်သောအမှုကိုငါထံမှအယူခံရမည်ငါလည်းနားထောင်မည်ဟုမှာခဲ့၏သင်တို့ပြုရသမျှသောအမှုတို့ကိုလည်းထိုအခါငါမှာထားခဲ့၏အငယ်19မှ23ငါတို့သည်ဟောရရမှထွက်သောနောက်အာမောရိတောင်သို့တွားသောလမ်းနားမှကြောက်မဲ့ဖွယ်ဖြစ်၍သင်တို့တွေ့မြင်သောတောကြီးအလယ်၌ငါတို့ဘုရားသခင်ထာဝရဘုရားမှားထားတော်မူသည့်အတိုင်းရှောက်သွား၍ကာဒေရှဗာနာအရပ်သို့ရောက်ကြ၏ထိုအခါငါကလည်းငါတို့ဘုရားသခင်ထာဝရဘုရားပေးတော်မူသောအာမောရိတောင်သို့သင်တို့သည်ရောက်ကြပြီသင်တို့ဘုရားသခင်ထာဝရဘုရားသည်ပြည်တော်ကိုသင်တို့ရှေ့မှမှားထားတော်မူပြီးသင်တို့အဖများ၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည့်အတိုင်းတက်သွား၍သိမ်းယူကြလော့မကြောက်ကြနှင့်စိတ်လည်းမပြည့်ကြနှင့်ဟုပြောဆို၏ထိုအခါသင်တို့ရှိသမျှသည်ငါထံသို့ချဉ်ကပ်၍အကျွန်ုပ်တို့ရှေ့၌လူတို့ကိုစေလွှတ်ပါမည်သူတို့သည်ထိုပြည်ကိုစူးစမ်းပြီးမှကျွန်ုပ်တို့သည်အဘယ်လမ်းသို့သွားလျင်အဘယ်မြို့သို့ရောက်ရမည်ကိုကြားပြောကြပါလိမ့်မည်ဟုလျှောက်ဆိုသောစကားကိုငါနှစ်သက်၍သင်တို့တွင်တစ်မျိုးတစ်ယောက်စီလူပေါင်းတစ်ကျိပ်နှစ်ယောက်တို့ကိုရွေးထား၏
အငယ်24မှ40ထိုသူတို့သည်တောင်ပေါ်သို့လှည့်သွား၍ဧရှကောလချိုင်းသို့ရောက်သဖြင့်စူးစမ်းကြ၏ထိုပြည်၌ရသောသစ်သီးကိုထမ်း၍ဆောင်ခဲ့လျက်ငါတို့ဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်သည်ကောင်းသောပြည်ဖြစ်၏ဟုကြားပြောကြတော်လဲသင်တို့သည်မသွားဘဲသင်တို့ဘုရားသခင်ထာဝရဘုရား၏အမိန့်တော်ကိုဆန်လျက်ထာဝရဘုရားသည်ငါတို့ကိုမုန်း၍ဖျက်ဆီးခြင်းသောကြောင့်အာမောရိလူတို့လက်၌အပ်လိုသောငါအေဂုတုပြည်မှနှုတ်ဆောင်တော်မူသည်တကားငါတို့သည်အဘယ်သို့သွားရမည်နည်းညီကိုတို့ကထိုပြည်သားတို့သည်ငါတို့ထက်သာ၍ကြီး၏အရက်လည်းသာ၍မြင့်၏မြို့လည်းမိုးကောင်းကင်သို့ထိသောမြို့ရိုးလည်းရှိ၏ထိုပြည်၌လည်းအာနကအမျိုးသားတို့ကိုမြင်ရ၏ဟုငါတို့စိတ်ကိုဖျက်ကြပြီဟုသင်တို့သည်တဲများ၌ဆန့်ကျင်ဘက်ပြုကြ၏ထိုအခါငါကမထိတ်လန့်ကြနှင့်သူတို့ကိုမကြောက်ကြနှင့်သင်တို့ရှေ့မှကြွတော်မူသောသင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့မျက်မှောက်အေဂုတုပြည်၌၎င်းသင်တို့လိုက်လာသောလမ်းတစ်လျှောက်လုံးဤအရက်တိုင်အောင်အဖသည်သားကိုချီပိုက်တကဲ့သို့သင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့ကိုချီပိုက်တော်မူသောကျေးဇူးတော်ကိုခံရတော်၌၎င်းသင်တို့အဖို့ပြုတော်မူတကဲ့သို့သင်တို့ဘက်၌စစ်ကူတော်မူပြီဟုဆိုတော်လဲသင်တို့တဲစခန်းချရာအရက်ကိုရှာ၍သင်တို့တောလက်တန့်သောလမ်းကိုပြခြင်းငှာညအခါမိ၌၎င်းနေ့အခါမိုးတိမ်၌၎င်းသင်တို့ရှေ့မှကြွတော်မူသောသင်တို့ဘုရားသခင်ထာဝရဘုရား၏စကားတော်ကိုထိုအမှု၌သင်တို့မယုံကြပါတကားသင်တို့စကားတန်ကိုထာဝရဘုရားကြား၍အမျက်တော်ထွက်လျက်သူတို့ဘိုးဘေးတို့အားငါပေးမည်ဟုငါကျိန်ဆိုသောပြည်ကောင်းကိုယေဖုန္နာ၏သားကာလက်မှတပါဤဆိုးသောလူမျိုးစုံတယောက်မျှဆက်မမြင်ရထိုသူသည်ထာဝရဘုရားနောက်တော်သို့လုံးလုံးလိုက်သောကြောင့်မြင်ရ၏သူနင်းသောပြည်ကိုသူမှဆ၍သူ၏သားမြေတို့အားငါပေးမည်ဟုကျိန်ဆိုတော်မူ၏သင်တို့အတွက်ထာဝရဘုရားသည်ငါကိုလည်းအမျက်တော်ထွက်၍သင်သည်ထိုပြည်သို့မဝင်စားရသင်လက်ထောက်နုံဤသားယောရှုသည်ဝင်စားရမည်သူသည်ဣသရေလအမျိုးသားအမွေခံစေမည်သူဖြစ်သောကြောင့်သူကိုအားပေးလော့ရန်သူလူယူရာဖြစ်မည်ဟုသင်တို့ဆိုသောသူငယ်များထိုအခါကောင်းမကောင်းကိုပိုင်းခြားမသိနိုင်သေးသောသားသမီးများတို့သည်ထိုပြည်ကိုဝင်စား၍ငါပေးသည့်အတိုင်းသိမ်းယူကြလိမ့်မည်သင်တို့မူကားလှည့်၍အေရုံပင်လယ်လမ်းဖြင့်တောသို့ခရီးသွားကြဦးလော့ဟုမိန့်တော်မူ၏အငယ်41မှ46သင်တို့ကလည်းကျွန်ုပ်တို့သည်ထာဝရဘုရားကိုပြစ်မှားမိပါပြီကျွန်ုပ်တို့ဘုရားသခင်ထာဝရဘုရားမှားထားတော်မူသမျှအတိုင်းယခုသွား၍စစ်တိုက်ပါမည်ဟုငါအားလျှောက်ဆိုလျက်လူအပေါင်းတို့သည်လက်နှင့်ဆွဲကင်လျက်တောင်ပေါ်သို့တက်ခြင်းငှာအသင့်နေကြ၏ထာဝရဘုရားကလည်းတက်၍မတိုက်ကြနှင့်သင်တို့ဘက်၌ငါမရှိတိုက်လျင်ရန်သူရှေ့မှရှုံးရကြလိမ့်မည်ဟုသင်တို့အားဆင့်ဆိုရမည်အကြောင်းငါအားမိန့်တော်မူသည့်အတိုင်းငါဆင့်ဆိုတော်လဲသင်တို့သည်နားမထောင်ထာဝရဘုရား၏အမိန့်တော်ကိုငြင်းဆန်၍ခိုင်ခံ့သောစိတ်နှင့်တောင်ပေါ်သို့တက်ကြ၏ထိုအခါတောင်ပေါ်မှရှိနှင့်သောအာမောရိအမျိုးသားတို့သည်သင်တို့တစ်ဖက်၌ထွက်လာလျက်ပြားများအုံ၍လိုက်တကဲ့သို့သင်တို့ကိုလိုက်၍ဇိရအရဟောမာမြို့တိုင်အောင်ဖျက်ဆီးကြ၏သင်တို့သည်လည်းပြန်လာ၍ထာဝရဘုရားရှေ့တော်၌ငိုကြွေးကြ၏သို့တော်လည်းသင်တို့စကားကိုထာဝရဘုရားနားထောင်နားယူတော်မမူထိုကြောင့်ကာဒေရှအရပ်၌အရင်နေတကဲ့သို့ကြာမြင့်စွာနေပြန်ရကြ၏အခန်းကြီးနှင့်အငယ်1မှ9တပန်ထာဝရဘုရားသည်ငါအားမိန့်တော်မူသည့်အတိုင်းငါတို့သည်လှည့်၍ဧဒုံပင်လယ်လမ်းဖြင့်တောသို့ခရီးသွားလျက်ဇိရတောင်ကိုကြာမြင့်စွာလှည့်လည်ကြ၏ထာဝရဘုရားကလည်းသင်တို့သည်ကာလချိန်စေ့အောင်ဤတောင်ကိုလှည့်လည်ကြပြီတဖန်မြောက်မျက်နှာသို့သွားကြဦးလော့သင်သည်လူများတို့အားဆင့်ဆိုရမည်မှာသင်တို့၏ညီကိုဧသောအမျိုးသားတို့နေသောဇိရပြည်အနားမှသင်တို့ရှောက်သွားသောအခါသူတို့သည်ကြောက်ကြလိမ့်မည်
ထိုကြောင့်သတိပြုကြလော့သူတို့ကိုအလျှင်းမပြုကြနှင့်သူတို့ပြည်ကိုသင်တို့အားငါမပေးခြေနင်းရာခန့်ကိုမျှမပေးဇိယတောင်ကိုဧသောအားငါအပိုင်ပေးပြီသင်တို့သည်စားဖို့ရာအစာကို၎င်းတောက်ဖို့ရာရေကို၎င်းသူတို့ထံငွေနှင့်ဝယ်ရကြမည်သင်တို့ပြုလေရာရာ၌သင်တို့၏ဘုရားသခင်ထာဝရဘုရားသည်ကောင်းကြီးပေးတော်မူပြီဤတောကြီး၌သင်တို့လှည့်လည်သောအကြောင်းအရာတို့ကိုသိတော်မူ၏အနှစ်40ပတ်လုံးသင်တို့၏ဘုရားသခင်ထာဝရဘုရားသည်သင်တို့နှင့်အတူရှိတော်မူသည်ဖြစ်၍သင်တို့၌ဘာမျှမလိုဟုဆင့်ဆိုရ၏အငယ်8မှ15ဇိယပြည်မှနေသောငါတို့ညီကိုဧသောအမျိုးသားတို့အနား၌ရှောက်လျက်ဧလတ်မြို့ဧဇယုန်ဂါဖာမြို့မှတွားသောလွင်ပြင်လမ်းသို့လိုက်ပြီးလျှင်တဖန်လှည့်၍မောဘတောလမ်းဖြင့်တွားကြ၏ထာဝရဘုရားကလည်းမောဘပြည်သားတို့ကိုမနှောက်ယှက်နှင့်စစ်မတိုက်နှင့်သူတို့ပြည်ကိုသင်အားငါအပိုင်မပေးအာရပြည်ကိုလောတအမျိုးသားတို့အားငါအပိုင်ပေးပြီဟုငါအားမိန့်တော်မူ၏ရှေးကာလ၌အာနကအမျိုးသားကဲ့သို့ကြီးမြင့်များပြားသောလူဧမိန်အမျိုးသားတို့သည်ထိုပြည်မှနေကြ၏ထိုသူတို့သည်အာနကအမျိုးသားကဲ့သို့အလွန်ကြီးမားသောလူတို့အဝင်ဖြစ်သည်ကိုလူများထင်မှတ်ကြ၏တို့ရတွင်မောဘပြည်သားတို့သည်ထိုသူတို့ကိုဧမိန်ဟု၍ခေါ်ကြ၏ရှေးကာလ၌ဟောရိလူတို့သည်လည်းဇိရပြည်မှနေကြ၏ထိုသူတို့ကိုဧသောအမျိုးသားတို့သည်တုတ်တင်ပယ်ရှင်း၍သူတို့နေရာ၌နေကြ၏ထိုသူထာဝရဘုရားအပိုင်ပေးတော်မူသောပြည်ကိုဣသရေလအမျိုးသားတို့သည်ပြုရကြသည်ယခုထ၍ဇေရက်ချောင်းကိုကူးကြလောဟုမိန့်တော်မူသည့်အတိုင်းသင်တို့သည်ဇေရက်ချောင်းကိုကူးကြ၏ကာဒေရှဗာနာအရပ်သို့အရင်ရောက်သောကာလမှစ၍ဇေရက်ချောင်းကိုကူးသောကာလတိုင်အောင်နှစ်ပေါင်း38နှစ်လွန်သည်ထာဝရဘုရားကျိန်ဆိုတော်မူသည့်အတိုင်းအရင်စစ်သူရဲမျိုးအပေါင်းတို့သည်လူအယုံအရင်းတဲကတေချီကွယ်ပြောက်ရကြ၏ထိုသူတို့မကွယ်မပြောက်မီတိုင်အောင်ထာဝရဘုရားသည်သူတို့ကိုအလုံးရင်းတဲကပယ်ရှားခြင်းငှာလက်တော်ကိုဆန့်တော်မူ၏အငယ်16မှ22စစ်သူရဲအပေါင်းတို့သည်လူစုတဲကတေချီကွယ်ပြောက်ပြီးမှထာဝရဘုရားကသင်သည်မောဘပြည်အာရနယ်အလယ်၌ယနေ့ရှောက်သွားရမည်အာမုန်အမျိုးသားတို့အနီးသို့ရောက်သောအခါသူတို့ကိုမနှောက်ယှက်နှင့်အလျှင်းမပြုနှင့်အာမုန်အမျိုးသားနေသောပြည်ကိုသင်အားငါအပိုင်မပေးထိုပြည်ကိုလောတအမျိုးသားတို့အားငါအပိုင်ပေးပြီဟုငါအားမိန့်တော်မူ၏ထိုပြည်ကိုလည်းအလွန်ကြီးမားသောသူတို့၏နေရာဖြစ်သည်ဟုလူများထင်မှတ်ကြ၏ရှေးကာလ၌ထိုသို့သောလူတို့သည်နေကြ၏သူတို့ကိုအာမုန်ပြည်သားတို့သည်ဇမ်ဆုမိန်ဟူ၍ခေါ်ကြ၏ထိုလူမျိုးသည်အနာကအမျိုးသားကဲ့သို့ကြီးမြင့်များပြားသောသူဖြစ်ကြ၏သို့တော်လည်းဇိယပြည်၌နေသောဧသောအမျိုးသားရှေ့မှဟောရိလူတို့ကိုထာဝရဘုရားဖျက်ဆီးတော်မူသည်ဖြင့်သူတို့နေရာ၌ဧသောအမျိုးသားတို့သည်ယနေ့တိုင်အောင်နေကြသကဲ့သို့အာမုန်အမျိုးသားရှေ့မှဇမ်ဇုံမိန်လူတို့ကိုတုတ်တင်ပယ်ရှင်းတော်မူသည်ဖြင့်သူတို့နေရာ၌အာမုန်အမျိုးသားတို့သည်နေကြ၏အငယ်23မှ29ထိုသူဟာဇရိမ်မြို့မှစ၍အဆာမြို့တိုင်အောင်နေဘူးသောအာဝိန်လူတို့ကိုကတ္တောရမြို့မှထွက်သောကတ္တောရိမ်လူတို့သည်ဖျက်ဆီး၍သူတို့နေရာ၌နေကြ၏သင်တို့သည်ထ၍ခရီးသွားသဖြင့်အာနုန်မြစ်ကိုကူးကြလော့အာမောရိအမျိုးဟေရှဘုန်ရှင်ဘုရင်ရှိဟုန်နှင့်သူ၏မြေကိုသင်တို့လက်၌ငါအပ်သောကြောင့်ထိုမြေကိုသိမ်းစပြု၍ထိုမင်းကိုစစ်တိုက်ကြလော့မိုဃ်းကောင်းကင်အောက်၌ရှိသမျှသောလူမျိုးတို့သည်ယနေ့သင်တို့ကိုကြောက်ရွံ့ထိတ်လန့်เสียရှိမည်အကြောင်းငါပြုမည်သင်တို့၏တည်င်းကိုကြား၍တုန်လှုပ်ခြင်းစိုးရိမ်ကြောင်းကြခြင်းသို့ရောက်ကြလိမ့်မည်ဟုမိန့်တော်မူ၏ငါသည်လည်းကေဒမုတ်တောမှဟေရှဘုန်ရှင်ဘုရင်ရှိဟုန်မင်းထံသို့တန်တမန်တို့ကိုစေလွတ်လျက်
မင်းကြီး၏ပြည်အလယ်၌ကျွန်ုပ်ရှောက်သွားပါရစေမင်းလန်းသို့သာလိုက်ပါမည်လက်ရဘက်လက်ဝဲဘက်သို့မလွှဲပါအငယ်28မှ39ဇိယပြည်၌နေသောဧသောအမျိုးသားအာရပြည်၌နေသောမောဘအမျိုးသားတို့သည်ကျွန်ုပ်၌ပြုတကဲ့သို့ကျွန်ုပ်စားဖို့ရန်အစာကို၎င်းတောက်ဖို့ရာရေကို၎င်းမင်းကြီးသည်ငွေနှင့်ရောင်းပါလော့ကျွန်ုပ်တို့ဖျားသခင်ထာဝရဘုရားပေးတော်မူသောပြည်သို့ကျွန်ုပ်သည်ယော်ဒန်မြစ်ကိုကူး၍မရောက်မီတိုင်အောင်မင်းကြီးပြည်အလယ်၌ခြေဖြင့်တွားယုံမျှသာပြုပါမည်ဟုမိဿဟာယစကားနှင့်ပြောဆိုတော်လဲကျွန်ုပ်တို့ရှောက်သွားရသောအခွင့်ကိုဟေရှဘုန်ရှင်ဘုရင်ရှိဟုန်မင်းသည်မပေးအကြောင်းမူကားယနေ့ထင်ရှားသည့်အတိုင်းသင်တို့၏ဘုရားသခင်ထာဝရဘုရားသည်ထိုမင်းကိုသင်တို့လက်၌အပ်ခြင်းငှာခက်ထန်သောစိတ်တော်ခိုင်မာသောနှလုံးကိုသူ၌ပေးသွင်းတော်မူ၏ထာဝရဘုရားကလည်းရှိဟုန်မင်းနှင့်သူ၏မြေကိုသင်အားငါပေးစပြု၏ထိုမြေကိုအမွေခံအံ့သောငှာသိမ်းစပြုလောဟုငါအားမိန့်တော်မူ၏ထိုအခါရှိဟုန်မင်းသည်သူ၏လူအပေါင်းတို့နှင့်တကွယာဟတ်မြို့မှငါတို့ကိုတိုက်ခြင်းငှာထွက်လာ၏ငါတို့ဘုရားသခင်ထာဝရဘုရားသည်ထိုမင်းကိုငါတို့၌အပ်တော်မူသည်ဖြင့်သူမဆ၍သားများလူများအပေါင်းတို့ကိုငါတို့သည်လှုပ်ကြံကြ၏ထိုအခါသူ၏မြို့ရှိသမျှတို့ကိုတိုက်ယူ၍ယောက်ျားမိန်းမသူငယ်တို့ကိုတယောက်မျှမကြွင်းစေခြင်းငှာရှင်းရှင်းဖျက်ဆီးကြ၏တိရစ္ဆာန်များမြို့ရွာ၌လက်ရဥစ္စာများကိုသာကိုဖို့သိမ်းယူကြ၏အာနုန်မြစ်နား၌ရှိသောအာရော်မြို့မှဆ၍ဂိလမြို့တိုင်အောင်မြစ်နား၌ရှိသမျှသောမြို့တို့တွင်ငါတို့မအောင်နိုင်သောမြို့တစ်မြို့မျှမရှိငါတို့ဘုရားသခင်ထာဝရဘုရားသည်အလုံးစုံတို့ကိုငါတို့၌အပ်တော်မူ၏တို့ရတွင်အာမုန်အမျိုးသားနေသောမြေရုပ်ပုတ်မြင့်နှင့်ဆိုင်သောမြေတောင်ရိုးမျိုးအစရှိသောငါတို့ဘုရားသခင်ထာဝရဘုရားမြစ်တားတော်မူသောအရာဇုံတစ်ခုကိုမျှမချင်းရကြခန်းကြီး3အငယ်1မှ9ထိုအခါငါတို့သည်လှည့်၍ဗာရှန်ပြည်သို့ခရီးသွားကြ၏ဗာရှန်ရှင်ဘုရင်ဩဃသည်လည်းမိမိလူအပေါင်းတို့နှင့်တကွဧဒြိအရပ်မှစစ်တိုက်ခြင်းငှာချီလာ၏ထာဝရဘုရားကလည်းသူကိုမကြောက်နှင့်သူနှင့်တကွသူ၏လူအပေါင်းတို့ကို၎င်းသူ့မြေကို၎င်းတစ်လက်၌ငါအပ်ပေးမည်ဟေရှဘုန်မြို့နေအာမောရိရှင်ဘုရင်ရှိဟုန်ကိုပြုတကဲ့သို့ဤမင်းကိုလည်းပြုရမည်ဟုငါအားမိန့်တော်မူ၏ထိုသို့ငါတို့ဘုရားသခင်ထာဝရဘုရားသည်ဗာရှန်ရှင်ဘုရင်ဩဃနှင့်သူ၏လူအပေါင်းတို့ကိုငါတို့လက်၌အပ်တော်မူသည်ဖြင့်တယောက်မျှမကြွင်းစေခြင်းငှာလုပ်ကြံကြ၏ထိုအခါငါတို့သည်မြို့60နှင့်ပြည့်စုံသောအာဂေါဘတိုင်ဗာရှန်ရှင်ဘုရင်ဩဃမင်း၏နိုင်ငံကိုတမြို့မျှမကြွင်းစေခြင်းငှာတိုက်ယူကြ၏ထိုမြို့ရှိသမျှတို့သည်မြင့်သောမြို့ရိုးမြို့တကားများကန့်လန့်ကျင်များနှင့်ခိုင်ခံ့သောမြို့ဖြစ်သည်ထိုမှတပါးများစွာသောရွာတို့ကိုလည်းတိုက်ယူ၍ရှင်းရှင်းဖျက်ဆီးကြ၏ဟေရှဘုန်ရှင်ဘုရင်ရှိဟုန်ကိုပြုတကဲ့သို့အရပ်ရပ်၌ယောက်ျားမိန်းမသူငယ်တို့ကိုတုတ်တင်ပယ်ရှင်းကြ၏တိရစ္ဆာန်များမြို့ရွာ၌လက်ရဥစ္စာများရှိသမျှတို့ကိုကိုဖို့သိမ်းယူကြ၏အငယ်8မှ19ထိုအခါအာနုန်မြစ်မှဆ၍ဟေရမုန်တောင်တိုင်အောင်ယော်ဒန်မြစ်အရှေ့ဘက်၌ရှိသောမြေကိုငါတို့သည်သိမ်းယူကြ၏ဟေရမုန်တောင်ကိုဇိဒုန်လူတို့သည်ဇိရုန်ဟူ၍၎င်းအာမောရိလူတို့သည်ရှနိရဟူ၍၎င်းခေါ်ဝေါ်ကြ၏ကျိုင်း၌ရှိသမျှသောမြို့တို့နှင့်ဂိလဒ်ပြည်တစ်လျှောက်လုံးဩဃမင်း၏နိုင်ငံဝင်တလကမြို့ဧဒြိမြို့တိုင်အောင်ဗာရှန်ပြည်တစ်လျှောက်လုံးကိုသိမ်းယူကြ၏အလွန်ကြီးမားသောလူမျိုးမှဆင်းသက်သောဗာရှန်ရှင်ဘုရင်ဩဃတယောက်တည်းသာကြံကြွင်း၏လူအတောင်အားဖြင့်အလျား9,000အနံ4,000ရှိသောသူ၏တန်ကရင်သည်အာမုန်ပြည်ရဗ္ဗတ်မြို့၌ရှိသည်မဟုတ်လောထိုအခါငါတို့သိမ်းယူသောမြေကိုအာနုန်မြစ်နားတွင်ရှိသောအာရော်မြို့မှဆ၍
ဂိလတောင်တဝက်တိုင်အောင်မြို့များနှင့်တကွရုဗင်အမျိုးသားဂဒ်အမျိုးသားတို့အားငါပေး၏ဂိလတောင်တဝက်နှင့်ဩဃမင်းအစိုးရသောနိုင်ငံအဝင်အလွန်ကြီးမားသောလူမျိုးနေရာဟု၍ခေါ်ဝေါ်သောအာဂေါဘတိုင်းဗာရှန်ပြည်တစ်ပြည်လုံးကိုမနာရှေအမျိုးသားတဝက်အားငါပေး၏မနာရှေအမျိုးသားယာဣရသည်အာဂေါဘတိုင်းတိုင်းလုံးကိုဂေရှုရရွာမာခါရွာအထိသိမ်းယူပြီးမှယနေ့တိုင်အောင်မိမိအမည်ကိုလိုက်၍ဗာရှန်ဟာရုတ်ယာဣရပြည်ဟုသမုတ်လေ၏ဂိလဒ်မြို့ကိုကားမာခိရအမျိုးသားတို့အားငါပေး၏ရုဗင်အမျိုးသားဂဒ်အမျိုးသားတို့အားလည်းဂိလဒ်မြို့မှအာနုန်မြစ်တိုင်အောင်မြစ်ကွေ့သောမြေနှင့်တကွအာမုန်ပြည်အပိုင်းအခြားဖြစ်သောယဗ္ဗုတ်မြစ်တိုင်အောင်မြေတစ်လျှောက်လုံးကို၎င်းလွင်ပြင်နှင့်တကွယော်ဒန်မြစ်နားဂင်နေတရက်အရပ်မှလွင်ပြင်နှင့်ဆိုင်သောတောတုံအိုင်အရှိအာဇုတ်ပိတဂါမြို့တိုင်အောင်မြေတစ်လျှောက်လုံးကို၎င်းငါပေး၏18မှ22ထိုအခါငါကတင်တို့၏ဘုရားသခင်ထာဝရဘုရားသည်ဤမြေကိုတင်တို့အားအပိုင်ပေးတော်မူပြီးတို့ရတွင်စစ်တိုက်တတ်သောသူအပေါင်းတို့သည်လက်နက်ကိုကင်၍တင်တို့ညီကိုဣသရေလမျိုးသားတို့ရှေ့မှကူးသွားရကြမည်ထာဝရဘုရားသည်တင်တို့အားချမ်းသာပေးတော်မူသည်နှင့်တူညီကိုတို့အားပေးတော်မမူမီတိုင်အောင်၎င်းယော်ဒန်မြစ်တစ်ဖက်၌တင်တို့ဘုရားသခင်ထာဝရဘုရားပေးတော်မူသောမြေကိုသူတို့သည်မသိမ်းမယူမီတိုင်အောင်၎င်းတင်တို့မယားသားသူငယ်များတိရစ္ဆာန်များတို့သည်ငါပေးသောမြို့တို့၌နေရကြမည်တင်တို့တွင်တိရစ္ဆာန်များစွာရှိသည်ကိုငါသိ၏အမှုပြီးမှငါပေးနှင့်သည့်အတိုင်းတင်တို့ရှိသမျှသည်အသီးအသီးပိုင်ထိုက်သောမြေသို့ပြန်လာရကြမည်ဟုတင်တို့အားငါမှာထား၏ထိုအခါယောရှုကိုလည်းသင်၏ဘုရားသခင်ထာဝရဘုရားသည်ဤရှင်ဘုရင်နှစ်ပါး၌ပြုတော်မူသောအမှုအလုံးစုံကိုသင်သည်ကိုယ်တိုင်မြင်ရပြီထို့သူထာဝရဘုရားသည်သင်ရောက်သမျှသောတိုင်းနိုင်ငံတို့၌ပြုတော်မူလိမ့်မည်ထိုသူတို့ကိုမကြောက်နှင့်သင်၏ဘုရားသခင်ထာဝရဘုရားသည်တင့်ဘက်၌စစ်ကူတော်မူမည်ဟုငါမှားထားလေ၏23မှ29ထိုအခါထာဝရဘုရားကိုငါတောင်းပန်သည်ကားအိုအရှင်ထာဝရဘုရားကိုယ်တော်သည်ကိုယ်တော်ကျွန်အားတန်ခိုးအာနုဘော်တော်ကို၎င်းအားကြီးသောလက်တော်ကို၎င်းပြစပြုတော်မူပြီးကိုယ်တော်စီရင်၍တန်ခိုးတော်ကိုပြသည့်အတိုင်းကောင်းကင်မြေကြီးပေါ်မှအဘယ်မည်သောဘုရားပြုနိုင်ပါသနည်းအကျွန်ုပ်သည်ယော်ဒန်မြစ်တစ်ဖက်သို့ကူး၍ထိုကောင်းမွန်သောပြည်နှင့်လေဗနုန်တောင်မှစ၍တင့်တယ်သောတောင်များကိုမြင်ရမည်အကြောင်းအခွင့်ပေးတော်မူပါဟုတောင်းပန်တော်လဲထာဝရဘုရားသည်တင်တို့အတွက်ငါကိုအမျက်ထွက်တော်မူသောကြောင့်ငါစကားကိုနားထောင်တော်မမူထာဝရဘုရားကလည်းတန်တော့ဤအမှုနှင့်ဆိုင်သောစကားကိုနောက်တဖန်မလျှောက်နှင့်ပိတကာတောင်ထိပ်ပေါ်သို့တက်ပြီးလျှင်အရှိအနောက်တောင်မြောက်လေးမျက်နှာသို့မျှော်၍ထိုပြည်ကိုကြည့်ရှုလော့ယော်ဒန်မြစ်ကိုမကူးရတို့ရတွင်ယောရှုကိုမှာခဲ့၍အားပေးလော့မဆထောက်ပင့်လော့သူသည်ဤလူမျိုးရှေ့မှသွား၍တင်မြင်ရသောပြည်ကိုအမွေခံစေရမည်ဟုငါအားမိန့်တော်မူ၏ထိုသို့ငါတို့သည်ဗက်ဖေဂုရမြို့တစ်ဖက်၌ရှိသောချိုင့်တွင်နေရကြ၏